မင်္ဂလာပါ property စီကနဲ့ကြိုဆိုပါတယ်မင်္ဂလာပါဒါတော့ကျွန်တော်တို့ရဲ့ MD FX generation ရဲ့ MD ကိုခရစ်ဖြစ်ပါတယ်ဆိုတော့ဒီအိမ်ကတော့ကိုခရစ်မိတ်ဆက်ပါအောင်ဒီအိမ်ကကျွန်တော်ကကြည့်ပြီးသွားတယ်ဒါပေမဲ့အားလုံးကိုဒီလိုအာ20 60မြေခွက်ရှိတယ်ဆိုရင်ရှယ်ဖြစ်အောင်ဘယ်လိုဆောက်လို့ရတာလဲဆိုတာကျွန်တော်ထိုးလုပ်ပေးရှင်လို့ဒီသက်ကိုခရစ်ကို request လုပ်ပြီးတော့ကျွန်တော်ထိုးလုပ်ပေးမှာဖြစ်ပါတယ်ဟုတ်တယ်မလားကိုခရစ်ဆိုတော့2845ကျွန်တော်ဆောက်ထားတယ်ဟုတ်ကဲ့အထက်ခွဲဆောက်ထားတယ်ဘယ်လိုလေးဆောက်ထားလဲဆိုတာကျွန်တော်လိုက်ကြည့်မယ်လိုက်ကြည့်ပြီဒါပေမဲ့ကျွန်တော်ဟိုပါတော့အထက်ဝင်မကြည့်ခင်မှာကျွန်တော်ရဲ့ TikTok YouTube နဲ့ Facebook Channel ကိုအာ Subscribe လုပ်ပြီးဘူး Follow လုပ်ပြီးဘူးအရင်ဆုံးတောင်းဆိုချင်ပါတယ်ဘာလို့လဲဆိုတော့ပုံလေးပြောမှဆိုဒီတစ်ခါကျွန်တော်ထိုးလုပ်တဲ့အိမ်ကတာမန်ထိုးလုပ်တဲ့အိမ်လည်းမဟုတ်ဘူးအဲသေးတယ်ဒါပေမဲ့အရမ်းမိုက်တယ်တကယ်အရမ်းမိုက်တယ်နော်အရမ်းမိုက်တယ်โอเคဈေးနှုန်းကတော့ကျွန်တော်သူကမပြောချင်ဘူးဗျာဈေးနှုန်းကမပြောချင်ဘူးဘလောက်ကုန်ကြတယ်မပြောချင်ဘူးဒါပေမဲ့ပြီးမှကျွန်တော်အသိပေးပြီးတော့ကျွန်တော်ပြောပြမှာဖြစ်ပါတယ်ဆို Let's go နော် Let's go come on okay ဒီမှာတော့ car parking area ပေါ့နော်ဟုတ်ကဲ့2845ဆိုတော့ဒီမှာ car parking area လေးခြံထားတယ်ဟုတ်ကဲ့ပြီးတော့ဒီရှေ့မှာကျတော့ဒီမှာကျွန်တော်တို့ဒီကုပြစ်ပုံစံမျိုးလေးပေါ့နော်ညနေခင်းချီဘူးလို့ခြံထားတယ်ဒါကဘာလို့ဒီလဲမော်တာအကြီးစက်ပေါ့နော်ကျွန်တော်လည်းအခုကြီးစက်တွေကိုကြုံရတာပေါ့โอเคဟုတ်တယ်ဟုတ်တယ်ကြည့်တယ် So ဟိုပါပေါ့နော်ဒီလူနေရာမှာပွင့်လင်းပြောလို့ဆိုဒီလောက်ခြံတင်းတင်းလေးကိုဒီလူမျိုးဒီ indoor ဟိုဒီ landscape ဒီတေးတွေဆိုပေမဲ့ဒါရှိဖို့ကတော့ဒါအိရှာတော်တော်လေးကိုတဲ့မလားမနှမျောဗျာညီကြီးကိုမနှမျောဘာလို့မနှမျောလဲဆိုတော့အိမ်ကို share ဖြစ်အောင်လုပ်နိုင်လို့နော်ကိုခရစ်တို့ရဲ့အခီးပေါ့နော်ဒီဇိုင်းပေါ့နော်โอเคဒါဒါကဘာဒီဇိုင်းလို့ဒီဇိုင်းရဆိုရင်တော့ဒီအပြင်ပိုင်းကကျွန်တော်တို့ဟုတ်ကဲ့အာဘာပေါ့ minimalist ပုံစံလုပ်ထားတယ် minimalist minimalist ပုံစံမှာကျွန်တော်နည်းနည်းတက်ချာလေးကျွန်တော်ကစားပေးထားတယ်ပေါ့နော်ခုဒီမှာဆိုအချောင်းချောင်းနေရှိမယ်အခေါ်ဖော်နေရှိမယ်တုံးတုံးနေရှိတော့လို့ပြန်လုပ်ပေးထားတယ်โอเคโอเคဆိုတော့အိမ်ကနော်ကိုခရစ်အာတိကြည့်နေရနော်ပြီးအောင်ကြည့်နော်ခုမထွက်သွားနဲ့အိမ်ကမလောက်ဆိုမျိုးမထင်းနဲ့လုံးဝအရန်လာတယ်အိမ်ကလုံးဝဒီဇိုင်းကအရန်တာမှဆိုလို့နဲ့အပေါ်ရောက်မှကျွန်တော်ဘာဖြစ်လို့ဒီလူမျိုးလောက်ရတယ်ဆိုတဲ့အကြောင်းရှင်းပြတယ်နော်ဖေးကျွန်တော်မတူထူးခြားတဲ့ဟာတွေတွေ့ပြီပေါ့နော်ဒီမှာဝင်ချင်းမှာကျွန်တော်တို့တရားဖျားစင်ရှိတယ်ဘာလို့လဲဆိုတော့အဲကာတာအင်းရှိမှာဖျားစင်ရယ်ပြီးတော့လေဗရိုရယ်ပြီးတော့ kitchen ရယ်ပုံမှာကျတော့ဒီအိတ်ခံတစ်ခန်းရှိအိတ်ခံတစ်ခန်းဟုတ်ကဲ့ပုံမှာထူးခြားတာကဒီမှာဒီဖျားစင်ပေါ့နော်ဘာလို့ဖျားစင်ကိုကျွန်တော်ဝင်ချင်းမှာထားထားလဲဆိုတော့အင်းရှင်ရဲ့လူဝတ်ချက်ရပေါ့နော်အင်းရှင်မှာကျွန်တော်ဒီတယောက်ရှိရယ်ဒီကြီးကအင်းရှင်မေပေါ့နော်သူကဟိုဟာကြည့်စတော့ပုံမတက်နိုင်ဘူးပုံမတက်တော့ကျွန်တော်ဖျားစင်ကျွန်တော်ပုံထားတော့ဒါပဲကျွန်တော်အောက်မှာပဲထားလိုက်တယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုเนาะအဲအင်းကဲမှလည်းဖြစ်တယ်ဆိုတော့ကျွန်တော်ဝင်ချင်းမှာထားလိုက်တယ်ပြန်ကြဒီဘက်ဒီဘက်မှာဆိုဒါဒါကားပေါ့เนาะဒါပြီးဒီမှာဒါဖနက်စင်ဖနက်စင်ဒီမှာဖနက်တွေထားဖနက်ထားလို့ရမယ်โอเคပြီးဒီမှာဖနက်ထိုင်မှာထိုင်မှာကားကိုဝါလို့ရမယ်โอเคဒါလေးဘယ်လို good ဒီဘယ်လို့ဆိုကိုဒီမှာအဲ့ဒီအဲ့ဆိုရင်ဒီမှာ TV ကြည့်လို့ရမယ် chill လို့ရမယ် okay ဒီမှာကျွန်တော်ဒါ marvel ပုံစံကြီး marvel joy ယူပေါ့နော်ဒီမှာကျွန်တော်ဒီမှာထည့်ထားရတယ်ဒါကြီးကဟို marvel joy ဆိုတာမျိုးအကူတော့ကဒီဟိုကဘာပုတ်ခေါ်မလဲအော် black book lemonade ကိုကျွန်တော်တော့ black book lemonade ပေါ့နော် marvel စသုံးလိုက်ရဆိုတော့ဒီမှာတော့ဆေးကြီးပါတယ်ပြီးတော့ဈေးရတယ်တော့မြတ်ပတ်တာရောနော်ဒါပေမဲ့တော်တော်လေးဟိုက premier ဆန်ပါတယ်ဟုတ်ကဲ့ဟုတ်ဟုတ်ပြီးတော့ဒီမှာဆိုလဲဒီ PC ပိုင်းထားဖို့ okay okay ဟုတ်ဆိုရင် yeah ဒီဒီမှာဆိုရင်တော့မိုက်တယ်ဘာလို့ဆိုရင်ပဒင်းပေါ့လေဒီလိုအပြည့်ဖွင့်ထားလိုက်တော့လေဟုတ် lighting ကကွတ်သွားတာပေါ့တဲ့ natural lighting နေကျွန်တော်အများကြီးသုံးထားတယ်ဒီတစ်ခုတော့ကိုပေါ့နော်ဒီလိုအပ်တဲ့နေရာလို့ပဲ frame box ဖောက်ထားတယ်ပြီးတော့ကျတော့ဒီခုနကဖျားစင်ပါဆိုလည်းတွေ့တယ်ပေါ့လိုအပ်တဲ့နေရာလို့ frame box တွေဖောက်ထားတယ်ပြီးတော့ cost ကိုလည်း saving ဖြစ်အောင်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပြီးတော့ PE နဲ့ဆောက်တယ်ဆိုပေမဲ့အာဘယ်လိုတော့လဲဆိုဒီ frame box တွေတချို့လိုတဲ့နေရာတွေပဲသုံးထားတယ်မလိုတဲ့နေရာကျွန်တော်တော့မသုံးတာဟုတ်တယ်ဒီဒါကြီးကဖွင့်လို့မရဘူးဒါပေမဲ့ဒါကဖွင့်လို့ရတာဖွင့်လို့ရတယ်ဒါကစကားဖွင့်ထားပြီးတော့ချင်းဝင်มาซื้อရင်ချင်းတော့စကားလောက်ထားတယ်โอเคဒါမဲ့ဒီမှာเนาะโอเคတရားအောက်มาဆိုလဲကျွန်တော်တို့ဒါအလားကြီးစင်ထားပြီးရေပေါ့နော်နောက်ပါခေါ်လဲမိကအောက်နေရာလေးဝေးဆက်ဖြစ်အောင်ကျွန်တော်တို့ကဒီ indoor plant ဆန် site ထားပြီးအောင်ပေါ့ဒီပစ္စည်းတွေထားမယ်ဆိုလဲထားလို့ရတယ် plant site ကို site ပြီးရတယ်ပေါ့အခုတော့ plant site ကိုကျွန်တော်လုပ်ထားပြီးရေโอเคโอเคဒီအားကျွန်တော် open kitchen type อืมကျွန်တော်ဒါလူငယ်ကြီးအကြိုက်ပေါ့အင်ဂျင်နီယာလေးလူငယ်ဆိုတော့ကျွန်တော်ဒါဒ
ဒါလုပ်နေတာမိုက်တာဗောခြေလို့ရဒါဒါလည်းကြောက်တယ်စစ်တော့မဟုတ်ဘူးဒါဒီဘက်ကကျတော့ဒါ block box lemon တွေကိုတုံးနေတာဒီမှာကျတော့ဒါ solid surface ကိုတုံးနေတာအော်ခုနေပြောမှဆိုရင်ဒီဟာတွေကတကယ်ကြောက်တယ်ဝင်နော်အခုနောက်ပိုင်းပစ္စည်းတွေကတော်တော်ကောင်းလာတယ်ဟုတ်တယ်ဟုတ်တယ်ဒီကပိနက်တွေကအပေါ်အောင်ကပိနက်တွေဆိုတော့ဒီမှာကပိနက်ဒါဆက်ထည့်ပေးရတယ်อืมပြီးအောက်မှာဆိုလဲအောက်ကပိနက်တွေရှိပြီဒါ basic ဆိုလဲခုနောက်ပိုင်းခေတ်စားနေရဲ့ဒီ black steel block ပေါ့နော် okay ဒီလို style ဒါ PC ထည့်ရမယ်ဒီမှာကျတော့ချက်ပြုတ်ရမယ် gas stove ချက်မယ်ထားမယ်ပြီးဒီမှာစားရုံပဲစားရုံပဲပြီးတော့ဗိုက်တူလီဇုံးနဲ့လိုတယ်မှာဒီမှာအော်โอเคตะกันดูละตะกันดีป่ะโอเคโอเคกูดว่าดิเนาะไปดิไปเลยโอ้ยกูดว่าดิเอ้ยกันเนี่ยดีอ่ะเนี่ยส่วน partition ก็เอลูจนรู้ปုံมันไอ้นี่ส่วนกูบอกมั้ย architect design มาป่ะดิลูไอ้ชิ้นๆนี้โอ้ดีรอบที่กาวอ่ะลงไหนมาไม่รู้จนเทนเลยโอเคเพราะฉะนั้นดีอ่ะเนี่ยกูอ่ะ floor plan ของ teacher ซ้วยพี่แล้ว teacher ลงมาโอเคได้เลยส่วนเนาะพ่นท่าด่าแล้วไม่รู้เป็ดท่าด่าแล้วไม่รู้บลูบอกว่าส่วนตลอดเลยโอ้ပါရှေလို့ထိုင်လို့ခေါ်တာပါရှေတော့ပဲကာတာဟုတ်တယ်ဟုတ်တယ်ပိတ်တာဆိုတော့မဟုတ်ဘူးဖိတ်တာဆိုတော့ဆိုတော့ဒီဘက်မှာအခန်းဒါတော့အန်ဒီအန်ဒီရဲ့အခန်းပေါ့နော်ဒီရှင်ရဲ့အမေရဲ့အခန်းပေါ့မာကြည့်လိုက်မယ်ဆိုရင်ဒီမှာကျွန်တော်တို့ဒီတန်ရေးတာစတီရီပေါ့နော်ခါသာတွေ့ရမယ်ဘာလို့လဲဆိုတော့အဓိကလူကြီးဆိုတော့ဒီမှာလက်ကန်တမီပဲဒါလည်းကျွန်တော်တေချာအတိုင်းလေးလုပ်ထားတယ်ပြီးတော့လိုက်ထားမယ်ဆိုလက်ကန်တမီပဲဒီလိုထားရွေးကျွန်တော်တိပြီပါခုနကျွန်တော်ဝင်ကြည့်တာဒါပေမဲ့ကျွန်တော်မတိဘူးဘာဖြစ်လို့ဒီဟာတက်ထားတာလဲလို့ဟိုအသက်ကြီးလူကြီးပိုင်းရှိတယ်ဒါပေမဲ့ okay ဒီဘက်မှာနော်เนาะဒါ okay okay တောက်လျှောက်တောက်လျှောက် okay အော်ဒီမှာအင်နာရှူကမ်းမှာပါတယ်မထိုင်လက်ဆိုင်လက်ဆိုလက်ထိုင်လက်ဒီဟာဒီလိုပဲကန်တယ်ဟုတ်တယ်တကယ်အဲ့ဒါဒါကျွန်တော်ဗီဒီယိုကြည့်နေကြလူတွေအတွက်လုံးဝဒီ idea တခုပဲဗျာတနေ့ကိုခရစ်တိုနဲ့ဒီလိုမအပ်နိုင်တောင်မှကိုယ့်အိမ်မှာလူကြီးရှိလာပြီဆိုရင်ပုံမှန်ကကျွန်တော်တို့ဒီဟိုဟာနဲ့လေးပါခေါ်လေဒါတူတောင်းတယ်တောင်းတယ်စတီတောင်းတယ်လေးဘက်လာတစ်ဖက်လာအဲ့ဒါနဲ့ကြော်သွားရတော့ဒါပေမဲ့ကိုယ့်အိမ်မှာဒါတက်လိုက်ရင်ဖြုတ်တက်လို့လည်းရမယ်ပေါ့ဟုတ်ဒါပေမဲ့ကိုယ့်ကိုယ်လည်းတက်လို့ရမယ်ဒါကတော့ကျွန်တော်ဗီဒီယိုကြည့်တဲ့လူတွေအတွက်အိုင်ဒီယာတစ်ခုလို့ထင်တယ်ခုမှကျွန်တော်အသက်ကြီးတဲ့လူတွေရမယ်အဲကျွန်တော်တက်ပြီးသွားရင်ကိုအမြဲတမ်းကိုပြုစုမဲ့ဒီအိမ်အကူကြီးလည်းမရှာနိုင်ဘူးဆိုတာလည်းအိမ်မိသားစုပေါ်မူတည်ရပါတော့နော်ဟုတ်ဆိုတော့ okay တွေ့လို့ထားမယ်တွေ့လို့အဲဒီလိုလာမယ်ပြင်သူ့အခန်းကိုသူ့အိမ်ရပေါ့အိမ်ပါဟုတ်နော်ဆိုတော့ဒီအခန်းမှာကဒါဒီသူ့တွေ့ဆိုဒီပေါ့လူကြီးဆိုတာညပတ်တွေစာရီဖတ်ရင်ထမ်းမယ်ပေါ့နော်အဲတခုခုဒီ work load လောက်ဆက်ရှိမယ်အဲ့ဘယ်ဆိုတာဒီ table လေးထားပြီးထားတယ်နည်းနည်းနည်းပြီးတော့ကျတော့ဒီမှာဆိုရင်ကျွန်တော်တို့ဒုံးစံတိုင်းပေါ့နော်ဒါချိတ်တန်းရှိမယ်ပြီးတော့ PC ထားဖို့တော့ကျွန်တော်ဆိုတာရှိမယ်ဩဒီအကုန်လုံးကျွန်တော်တောင်းတဲ့ဟာတွေဆိုတော့ဒီ soft close တွေထားအောင်ဆက်ဆွဲပေးဆက်ဆွဲဒါ light bulb ပေါ့ memory box လို့ပြောနော်ကိုယ်ဒီကကျတော့အဲ့လိုပေါ့ဒီသူ PC ထားကြရှိတာဟိုစာအုပ်ဖတ်မိပါရဲ့စာအုပ်ဒီစာအုပ်ဒီဓာတ်ပုံဒီပေါ့နော်ပုံလေးညင်လို့ရတဲ့ဟာပေါ့နော်ပုံမှာတော့ခေါင်းအုပ်လို့ဆောင်းလို့ပေါ့ဒါဆိုလဲ soft closeဒါကြတော့ဒါကတော့ဒီအင်ဂျီဆိုခောက်ထည့်တာအင်ဂျီတော့ဟုတ်တယ်တကယ်လို့ဗျာအဲလူကြီးမရှိရင်ဆိုရင်တောင်မှဘာဒီမှာစာဖတ်လို့ရတဲ့ကွန်ပျူတာ work station လို့လို့ work station နော်ဟိုဘာလို့အဲကျွန်တော်ဗီဒီယိုကြည့်ရတယ်တော်တော်များများကအာဘုရားရှင်ကဒုတိယလွာမှာကြီးဆိုတာမျိုးရှိဥမာ3လွာရှိတယ်လို့ဆိုရင်ဒုတိယလွာမှာဘုရားရှင်တိုင်းတော်တော်မေးတာရှိတယ်ဟာငရေမကြည့်ဘူးလားဘာလို့ဆိုရင်ဒါမဲ့အဲ့ဒါကျွန်တော်ဘာသာရေးတော့မပြောပါဘူးနော်ဒါမဲ့ဒီကိုခရစ်ဆိုခုနပြောဝင်ဝင်ချင်းမြင်ကြီးထက်မှာဖျားခံထားတယ်မြင်ဘာဆိုလူကြီးရှိလို့ကိုယ့်အိမ်ကိုအခြေအနေရှိရလေနော်အာဒါကတော့ဒီဇိုင်နာနဲ့တရားဆွေးနွေးကျွန်တော်အိမ်ကတော့ဘယ်လိုအခြေအနေရှိရလူကြီးမိဘဘယ်လိုရှိရကျွန်တော်ဘယ်လိုလုပ်ချင်လဲဒါဆိုရင်ကိုခရစ်ဆိုဆွေးနွေးလိုက်တော့ဝင်ဝင်ချင်းမြင်ကြီးထက်မှာဖျားဆင်ထားလိုက်တယ်ဒီလူမျိုးလက်ရန်တွေပါထားလိုက်တယ်ဆိုရင်တကယ် good kitchen တော့ပဲပါ open kitchen ပါတချို့ကျတော့လေဒီ kitchen ကိုဒီလူနေရာမှာထားကြတယ်အဲ့ဒါကြာ kitchen တော့ရှောက်လန်းပြီးရပြီးတော့အဲဒီ weightရှောင်းလန်းနေပုတ်ဒါပေမဲ့ထားလို့မရဘူးထားလို့ရတယ်ဒါအာကီတက်နဲ့တေချာတိုင်ပင်တယ်ကျွန်တော်ကုန်ပြီပါဗောနော်အာကီတက်နဲ့တေချာတိုင်ပင်တယ်အာကီတက်ကဒီမှာဟိုဘယ်လိုလဲဒီ plan လေးကောင်းကောင်းလေးကိုထုတ်ပေးမယ်အဲ့လိုဆိုရင်တော့ arrangement လေးကောင်းကောင်းလေး floor plan ကိုအဲ့လိုတေချာစတေချာဆွေးနွေးလို့ရတယ်အဲ့ဒါလေးတွေဒီမှာဆိုရင် light tray တွေဒီလိုမြုပ်ထားတယ်ဗျာဟုတ်ဟိုအရင်ရိုးရှင်းတာလို့ light ပေါက်ရေးတမဟုတ်ပဲနဲ့ဒါတက်ချာကောင်းကြီးဗောနော်တက်ချာပြီးမှဒီလို light tray တွေဒီမှာလေး light tray အဲ့လိုမျိုးညပဲဆိုရင် share ပဲဟော sorryโอเคถ้าสมมุติว่าเราบลูคอมเลย
sleep lighting ပေါ့အေးညအေးလိုက်ရော sleep lighting ညအေးကြီးညအေးကြီးပေါ့နော် okay ပြီးရင်လေကောက်ကြတော့အဲ့ဒီကဒါ twilight ပေါ့နော် twilight ထည့်လာပြီးတယ် twilight ရဲ့ပြီးတော့ကျွန်တော်ဒီမှာဟို washing machine ချိန်မယ်ပြီးတော့ဒီမှာ bathing ချိန်မယ်ပေါ့ okay ပေါ်ရတာကြည့်အောင်တော့ချိန်မယ်လားဒီဒီမှာတွေ့ရမှာကျွန်တော်ပေါ်ရတက်မယ်ဆိုတော့ဒီကဒီရနေကြည့်တခန်းလုံးလမ်းကြီးရဟုတ်တော့ baby room kitchen ဒီကတက်တဲ့တစ်ချောင်းပါလေဆိုလမ်းကြီးဒီ view တွေ don't want to block လောက်လိုက်ဒီနေရာဒါမှဆိုတော့ block လောက်လိုက်ဒါမှမဟုတ်အဲ့လိုအရန်ယူရှင်းလာဆိုဒီလိုတန်းတန်းလက်ရန်ရေးထားလိုက်ဟုတ်တယ်ဟုတ်ဒါဒီမှာကျတော့ဒီမှာမနက်ဆိုရင်လည်းကျွန်တော်မီးတွေပါပြက်လိုက်တာဒီချာမီးကလည်းဖန်တုံးနေနေတာဟုတ်တယ် okay okay ဟုတ်တယ် natural light ရယ် natural air အဲ့တော့ကျွန်တော်အလုပ်ပြီးသားပါဘောနော်ဒီဒီတစ်ချောင်းနဲ့မီးပါတယ်ကျွန်တော်လက်မီးဆိုင်နေကျွန်တော်အလားစင်တာကျန်မိုးရွာလို့ပဲညောင်းကမိုးရွာမိုးတီးတယ်ဗောနမိုးတီးတယ်ဆိုတော့ဒါကတော့ကျွန်တော်တို့ဒီအပေါ်ထဲမှာနှစ်ပိုင်းပဲရှိတယ်ဗောနဒီနှစ်ပိုင်းကကြတော့ chill လုပ်တဲ့ outdoor area ဗောနပါတီလေးလုပ်လို့ရမယ်တကယ်ကြီးနေဟိုဘာလဲထိတ်ပြီးမှခေါ်ပြီးမှ chill လုပ်ရမယ်ဗောဒီတော့ဒီဘက်ကကြတော့ဒီအိတ်ခံဗောနဒီမှာတွေ့ရမှာလေကတက်တက်ချင်းဆိုရင်ကျွန်တော်ဒီ natural light ကိုပေါ့အေးလိုက်လေကတော့ရဲ့ဒီနေရာညနေဆိုစာဖတ်လို့ရတယ်ဒီမှာထိုင်ပြီးမှအေးစေးကျွန်တော်တို့ဆောင်းထားရဲ့ဒီတော့အပင်လေးကြည့်လို့ရတယ်။ဟောပလန့်ဘောက်စီထားပြီးတာဟိုဘက်ကြည့်မယ်။မိုက်တော့ဗောဒီမှာလေးအပင်လေးဟမ်ဖွင့်နိုင်လဲချင်ကိုက်အောင်မယ်။ဟုတ်ကဲ့။ဟုတ်တယ်ဗျာ။ဖွင့်နိုင်လဲချင်ကိုက်အောင်မယ်။ဒီလိုလိုက်တင်လဲရတယ်အပင်လေးလက်မြင်ရတယ်ပူကောင်းတာဗော။ဒီပလန့်ဘောက်ကဟိုဘက်ကနေကျွန်တော်အဆက်ဆက်လုပ်ရတယ်။အမေလို့ရတယ်။ဒီတရားနဲ့ဝင်လို့ရတယ်။ဘာညာရေလောင်းပါညာ။ဆိုအပင်တော့ကြည့်မယ်။ဟုတ်ကဲ့။ငါပြောဆိုအပင်ဘက်ဗော။ဒါမှမြင်ရမယ်ဆိုဝါရနာကိုကြည့်လိုက်မယ်ဆိုရင်ပုံမှန်မဟုတ်ဘူးလေ။ဒါကြီးကဝေါ်ကာထားတယ်ဗောနော်။ဒီကဘာဖြစ်လို့လဲ။အာဘာဖြစ်လို့လဲဆိုတော့အဓိကဒီဘက်ကကြာနေ။ဟုတ်ကဲ့။ကြာနေထိုးတဲ့အတွက်ကြောင့်မလို့ပြောရင် privacy အရာရောပြီးတော့ကျတော့ design အရာရောပြီးတော့ကျတော့ဒီ space အရာရောဗောနော်။ဒီမှာကြည့်လိုက်မယ်ဆိုကိုယ်နေရာလေးနဲ့ကိုယ်လုံးဝ free ကကြည့်လိုက်။အခုဒီမှာကကျင်နေကလို့ရတယ်။ gym ဆော့မလားကျွန်တော်တို့ဟိုဗျာ yoga ဆော့မလား။ကိုယ်ကြိုက်တာလို့ရတယ်။ဘေးဘက်ကလည်းအိမ်ကသေးသေးလေး။ coffee တောက်မလား။ဟာမရှိဘူး။အဲ့တော့ဒီမှာကိုယ့်ရဲ့ privacy နဲ့ကိုယ်ကြိုက်လို့နေလို့ရအေးစေးအိမ်အောင်အိမ်နေလို့ရဘူးမမျိုးကျွန်တော်ခုနကပြောတယ်ဘာလို့အိမ်ကရှေ့ကကြည့်ရင်အရင်ဒီဇိုင်းယူတာလဲဆိုရင်ဒါကကျွန်တော်ထင်တာဟောဆိုပုံမှန်ကျွန်တော်ဒီလိုမျိုးကဝရန်ဒါထားလိုက်မှာကွာအေးကြာနေဆိုရင်ခုနကကိုခရစ်ဆိုတော့ပူမယ်ကွာပူမယ်အဲပြီးတော့ရင်အားလုံးမြင်နေရမှာကွာရက်ွက်တွေကကြည့်လိုက်ရင်လည်းကိုမြင်နေရဒါပေမဲ့ဒီလိုလှုပ်လိုက်တော့ဒီများလည်းကိုမမြင်ရဘူးဟုတ်တယ်မလားအဲပြီးတော့ရင်ကြာနေလည်းမထိုးတော့ကဲစာဖတ်မှာဒီဘက်မှာကော်ဖီတောက်ပါလားအဲ့ဒါနောက်ဆုံးကတငယ်ချင်းနဲ့ဘီယာတောက်မှာလေတောက်မှာလေမြားနေရတဲ့ဘီယာတောက်မှာလားအစ်စီဖြစ်သွားပြီဒီဘက်မှာ plan box ဟုတ်လား plan box ဒီဘက်မှာဝါးကြိုက်ရဆိုဝါးဝါးဝါးပေါ့နော်ဘုံဆိုင်တချို့ဘုံဆိုင်အပင်ဒီ site လေဆိုလည်းကောင်းတယ်လေနော်ကဲကျွန်တော်အထည်တော့ကြည့်မယ်လို့ master plan လို့လည်းတော့ကြာ okay ဒါဒီဒီလို line လေးတွေဆိုရင်နိုင်ငံတစ်ချက်လုံးမှာဒီလို line တစ်ချက်ထားလိုက်တော့မိုက်ပါရင်နော်တော့ကြည့်လို့လာပါဒီမှာဆိုရင်ဝင်ဝင်ချင်းကျွန်တော်ကိုလုံးမော်မန်ကြည့်ရမယ်ဘာဖြစ်လို့ဆိုတော့အဓိကကိုလုံးမော်မန်ကဝင်ဝင်ချင်းကြည့်ဖို့တော့မဟုတ်ပါဘူးဗျာအဲပြင်ထွက်မယ်ဝိစာရေးပါလေလဲပြီးဆိုရင်လဲပြီးသွားရင်အဲနည်းရှိုးရမယ်ရှိုးရကြည့်ရပါအားလုံး okay ဖြစ်ပြီဆိုရင်တန်းထွက်သွားရင်တန်းထွက်သွားရင်အော်ဆေးတန်းထွက်တယ်ဒါတော့မဆက်ပြတော့ဒါမဆက်ပြတော့ဒီမဆက်ပြတော့ဒါအိတ်ခံပါတော့ okay ဒီမှာတော့ဟိုကျွန်တော် brain box တွေတော့နည်းနည်းများများသုံးပေးထားရပါတော့ဒီရတဲ့ပုံကောင်းတာကြရင်ကျွန်တော် neutral air လို့ခြင်းလို့ဆိုတော့ neutral air ရအောင်လို့ပေါ့နော်ဒါတော့ TV console back head ကိုလည်းကျွန်တော် marble jaw ဒါဆင်မိထားတယ်ပြီးတော့ bat တစ်ခုပေါ့ဒါ king size bat တစ်ခုစတယ်ပေါ့နောက်ဆုံးဗျာခုနကပြောလို့ကျွန်တော်တို့အခုမြန်မာနိုင်ငံရဲ့အခြေအနေကတော့မြေပြတ်မှာပေါ့ဟုတ်ဟိုအိမ်တဲတဲလေးမှာမြေဆက်အကြီးထားနိုးနေလေရက်ွက်ကစူဦးမယ်ပြုံးမှာတဲ့မလားဆိုတော့ okay ဒါကဖွင့်ထားလိုက်မယ်အဲခြင်လုံးစကားလည်းဖွင့်ထားလိုက်မယ်ဟောပိတ်ထားလိုက်မယ်ပြီ okay good အဲ့ဒီအကောင်းလေဒီဘက်ကကြတော့ကျွန်တော်ရေချိုးရင်လာတော့ကျွန်တော်မပြသေးဘူးနော်ဒီဘက်ကိုကြည့်ကြလိုက်မပြသေးဘူးကြည့်ထွက်လာပါဒီဘက်ကိုပို့ရမယ်နည်းနည်းပြီးလာပြီလေဩဩအေးဒါတော့ walking water ပေါ့နော်ဒီ walking water လောက်ပါဒီမှာ dressing table ရှိမယ်မြေရာဒီမှာဆိုတော့ဒီကနေပိတ်ခွင်လို့ရမယ်ဩပြီးတော့ကြတော့ဒီမှာကြတော့ဒီအကန့်လေးပေါ့နော်အဲ weight ကန့်ထားရတာဒီမှာကြတော့ချိတ်တဲ့နေရာတူတူပုံလို့ရအောင်ကျွန်တော်ဝင်လို့ရတယ်โอเควิดีโอเลยอ่ะอ๋อเนี่ยจะเราด่าว่ะป่ะดีตะชู่ PC นี่ทาเลยป่ะกางโดอีกอ่ะเราจะลงเล่นได้ปุ๊บเนี่ยเราเลยสรุปว่าโอเคด่าดีป่ะคัพปอกนี่มาป่ะเนาะดิเมียนี่มั้ยสรุปเราจะด่าเจ้าเบงลีกั้นเจ้าลีกั้นเอาทาไปอ่ะไม่ครับโอ้นะ PC นี่สรุปโอเคเลยอ่ะดี4รอบทุกรอบเนี่ยเราซะๆจริงวนๆจริงอ่ะกูคริสโจบอกเลย
45 ਨੇ ਤਾਂ ਮਤੂ ਨੋ ਦੇਓ ਕੌਂ ਨੋ ਸ਼ੀ ਤੇ ਨਾ ਅਕੌਂ ਸ਼ੀ ਦੇ ਬਿਆ ਹੌ ਨੋ ਮਾਸਬੇ ਰੋਂ ਸੋਲੇ ਨਖਾਂ ਦੀ ਮਾਸਬੇ ਰੋਂ ਸੋ ਅਜੀ ਯਾ ਦੀ ਮਾਸਬੇ ਰੋਂ ਦਾ ਨਾਉ ਸੋਂ ਦਾ ਬਾ ਦਾ ਇੰਸ਼ੀਏ ਹੌਬੀ ਰੋਂ ਬੋ ਹੌਬੀ ਰੋਂ ਦਾ ਜਾ ਇੰਸ਼ੀਆ ਜਾ ਰੋ ਦੀ ਰੈਪਰ ਬੋ ਨੋ ਦੋ ਐ ਸਟੂਡੀਓ ਲੋ ਦੇ ਹੌ ਪੀ ਰੋ ਜਾ ਰੋ ਦੀ ਸੈਂਟ ਰੋ ਦੀ ਲੋ ਨੇ ਬੋ ਨੋ ਤਕੇ ਲੋ ਇੰਸ਼ੀਏ ਡੀਜੀ ਜਾ ਰੋ ਡੀਜੀ ਰੋਂ ਬੋ ਓਕੇ ਓਕੇ ਆਯੋ ਦੀ ਮਾ ਦੀ ਜਾ ਰੋ ਦੀ ਅਤਨ ਨੋ ਫੋ ਰੀ ਨੋ ਬਿਆਨ ਥੇ ਦਾ ਬੀ ਜਨੋ ਆ ਜਨੋ ਡੀਜੇ ਕੋ ਸਾਂ ਯੇ ਦਬੇ ਬੇ ਦੀ ਜੋ ਡੀਜੇ ਮਾ ਲਿਜੇ ਮਾ ဒီကူဆိုင်ရတယ်ပြီးဒီဘက်မှာတကယ်လို့အဲ့တဲ့ပညာရှိမယ်ဆိုရင်အာဒီဘက်လည်းနည်းနည်းကိုချင်းလို့ရပါဘောဒါမှမဟုတ်လည်းတခါတလေရလည်းဟိုမှာလောလောကပြင်းလို့ဒီမှာလာထိုင်မယ်ဒါမှမဟုတ်ရင်တချို့ PC ထားတတ်ရှိမယ်ဒါဘာဒီပတ်ဖို့ပေါ့တော့ရအောင်ဆိုတော့ဒီမှာထည့်ထားပြီးတော့ကောင်းတယ် Okay ဒီကတော့မှန်တကားတယ်ကျွန်တော်တို့ပုံမှန်နော်ပုံမှန်ဆိုဟိုလူမျိုးတကားသုံးလိုက်တာပေါ့ဒါမဲ့ဒါ privacy လည်းရှိရယ်မှန်တကားလည်းဖြစ်သွားတယ်နော်ပြီးတော့ဒီ texture လည်းလှတော့တယ်နော်ပုံမှန်ဆိုကျွန်တော်တို့ဘယ်လိုကောဂျက်ဆင်ဘုတ်တကားလာဘာမှမဟုတ်ကျွန်းတကားကျွန်တော်ဒီမှာဘရေဘော့တဘောင်းဖောက်လာဘူးမလို့လေဟာအဲရတကဝေဟိုကထွက်အမေဘာလဲဘရေဘော့တွေမလို့ကိုကိုကိုလူဝဲလျှောက်ထဲလူဝဲလျှောက်ထဲပတ်စံကုန်ပတ်စံကုန်တဘောင်းလူအနေဦးတင်းကားနေလေဟုတ်တယ်ဟုတ်တယ်ဒါနောက်ဆုံးကျွန်တော်ကြည့်ရမှာကဒါတော့ဒါမာစတာဘက်ရိုရဲ့ဒီလိုကအိမ်လာဘူးဂျေးပဲကျွန်တော်တို့ဒီမှာ solid surface တုံးပေးထားတယ်ဒီမှာကျတော့ဒီပါလေတာဝါရက်ပေါ့နော်တာဝါထဲမှာဒီ PC ထဲမှာပြထားလို့ရတယ်ဒီတော့ဒီမှာကျတော့ toilet ဒီမှာတော့ personal care ပေါ့ခေါင်းရွှေရေးပါညာဟုတ်ဟုတ်တယ်မလားဒီမှာတွေ့လာကျွန်တော်ပြောမယ်သူကြတယ်ခင်ဗျဟုတ်ဒီမှာဒါပတ်တပ်ဒါ PC တွေ့လာရွှေရေးရှာဝါပေါ်မှာထည့်လဲဆိုတော့ဒီမှာထည့်တယ်ဟုတ်ကျွန်တော်ရှာဝါဒီမှာမထည့်ဘူးရှာဝါဒီမှာဩရှာဝါချိုးရင်ဘတ်တက်နဲ့ဝင်ချိုးရအောင်လို့ဟုတ်တယ်ရှာဝါပဲဘတ်တက်ကဘတ်တက်တချို့ကျတော့ဘတ်တက်နဲ့ရှာဝါနဲ့တွေ့ကြတယ်ကျောင်းလို့မတွေ့လိုက်တော့ပြီးပါမယ်ပြတ်ထားတယ်။ဘုရားကောင်းတယ်လေဥမာဒီမှာကြည့်ခေါင်းလျှော်ရည်တွေဘာတွေ body lotion တွေအကုန်ထက်ဥမာခေါင်းရေချိုးဒီ20 60ဩ20 60မြေခွက်ဆိုပေမဲ့18 45 18 40တိကျပြောလို့18 40နှစ်မှာဒီလိုမှာစပယ်ရုံးနှခံဘုရားကံဧကံနောက်ပြောဒီအောက်တော့အော်တော့ဒီ landscaping တွေ landscaping ဆိုတဲ့နေရာတော့ရှိရပြာဟိုးဝင်ချမ်းဝင်ဝင်ချင်းကားပါကင်ရှိမယ်အာ landscaping ရှိမယ်ကုပစ်လိုမျိုးရှိမယ်ဒါကပုံမှန်ဆိုရင်ဒီအဲ့လို40 60မှာမဟုတ်ပါတချို့60ပတ်လည်မှာတော့မှအဲ့လိုပြည့်ပြည့်စုံစုံထည့်ဖို့ကအရန်ခက်တယ်လေဟုတ်တယ်ဘာလို့ဆိုဒီဇိုင်နာမပါရင်ဟုတ်တယ်မရအောင်ဒါအဓိကဒီကြီးကြီးလေးကိုပေါ့နော်ဟုတ်တယ်ဟုတ်တယ်အမနောက်မှာဗီဇာရှိတယ်ကျွန်တော်ဗီဇာရှိတယ်နောက်ပေးပါအော်ဗီဇာထားရတဲ့နေရာလေးရှိတယ်အဲ့လိုထားပေးရတယ်ဆိုခရစ်အခုကျွန်တော်ကြည့်ပြီးသွားပြီအိမ်ကခြံသေးတယ်အိမ်သေးတယ်ဆိုမှတော်တော်ဆုံးတယ်ဆိုတော့တော်တော်လေးလေးဒီ efficiency ရှိ space ကိုတုံးချထားတယ်ပေါ့နော်ဆိုတော့ဒီအိမ်ကျွန်တော်ထိုးလုပ်ပေးရကျွန်တော်ရဲ့ viewer တွေအတွက်လည်းကျွန်တော်အများကြီးအထောက်အကူပြုမယ်လို့ထင်တယ်ဒါပေမဲ့တခုပဲသူတို့လည်းဒီလိုပုံစံစောင့်ချင်တယ်ဗျာဈေးဘယ်လောက်ကြားမလဲကျွန်တော်တတ်နိုင်မလားဘာညာဆိုတော့ပြောပေးပါဦးဟုတ်ကဲ့ကျွန်တော်ဈေးကတော့ပြောလို့တော့မရှိဘူးဒါပေမဲ့ဒါကျွန်တော်တကယ်ရေးလဲဖြစ်တယ်တောင်းဆိုလာတဲ့အတွက်ကြောင့်လို့ပေါ့။ဒါပါဆိုကျွတ်ကျတော့ဈေးကိုပြောလိုက်ပြီးတော့အာဒါဒီလိုဒါဘယ်လိုမျိုးအဲတင်မလား။ဘယ်လိုဖြစ်ကုန်ကြလဲ။ဒါပါဆိုဒီအိမ်ကိုကြည့်လိုက်ချင်ရတယ်ထည့်တာတွေကအများကြီးပဲ။မတီးရွှေချို့ကျွန်တော်မရှင်းပြလိုက်တဲ့အရာတွေရှိတယ်။မှန်တယ်မှန်တယ်။အဲ့ပုံမှာဒီပေါ့ကျွန်တော်ဟိုဈေးကြီးတယ်ဈေးပေါ်တယ်ဆိုတာကတော့ဒီ viewer ဈေးပေါ်ဝိုင်းမှုဟုတ်တယ်ဟုတ်တယ်ဟုတ်တယ်။ဒါကကျွန်တော်ပြောမယ်ဆိုရင်ဒီခြံကဘယ်လောက်တင်လဲ။ဒီခြံကတော့ဒီကကျွန်တော်ကြာစောက်ထားတယ်။အစဒီ foundation ကနေစပြီးမှ decoration အစုံကျွန်တော်ကလုပ်ထားတယ်ပေါ့အစားအစုံအစားအစုံမသိဘူးလေပစ္စည်းလည်းမြင်နေတာပဲကျွန်တော် quality ထည့်ထားပြီးတယ်ပြီးတော့ aluminium ဆိုတော့ထည့်ထားတဲ့ချို့နေစောက်စောက်ပေးတည်တုံးနေတာပဲဒီကြမ်းခင်းတွေပါရောဗမလိုက်တယ်နော်အကုန်လုံးပုံဝင်ချိန်ပဲပြောပေါ့နော်ဒါပေမဲ့ခုနကျွန်တော်ပြောတော့ဈေးနှုန်းကတော့ ancient property ပါနော် ancient ကတုံးခန်းလို့ချင်းတုံးခန်းဈေးဖြစ်သွားမယ်ဒီပစ္စည်းထည့်တဲ့ပေါ်ပစ္စည်းပုံမူတည်တော့နော်ဒါပေမဲ့ဒီအိမ်ကိုအချမ်းပြင်းပေါ့နော်အချမ်းပြင်းတော့ပဲကျွန်တော်အဲ့ဒီလည်းမှန်းလို့ရအောင်အခုလည်းဆက်သွယ်လို့ရအောင်ဟုတ်ကဲ့အဖုန်းနံပါတ်တခါထည့်ထားပြီပြောလိုက်ရအောင်ပါ Okay ပြောလိုက်အောင်ထောင်ဝင်းကျလာတော့ကြပါလေဗျာဒါကတော့ဘယ်လိုပြောမလဲဆိုတော့ဒီထည့်တဲ့ PC ပေါ်ပါလေမူတည်တယ်ပြီးတော့ကျတော့ထောင်ဝင်းကျဆိုတာက Okay 1500ပဲဖြစ်သွားမလားအချို့ကျတော့ထည့်တာများပြောရေရှုကိုင်းတော့ toilet တစ်ခုတော့မှ30-40ယောက်ထည့်နေလို့ရှိတယ်ဗျာအဲ့ဒါဆိုင်တော့ဘယ်တော့ဖြစ်သွားမလဲဟုတ်တယ်ဟုတ်တယ်အဲ့ကြောင့်ဈေးကမပြောရဲဆိုတာနေရောမှလည်းဆိုရင်ညာရောမှလည်းဆိုရင်ဒါတော့ဒီ quality တိုင်းအခုကျွန်တော်ပြတဲ့ဒါပုံမှာ movie ဒီမှာဒီပုံမှာတော့ကျွန်တော်ကဒီထောင်ဝင်းကျပေါ့နော်မှန်တယ်မှန်တယ်ကျွန်တော်လည်းလက်ခံတချို့ budget တစ်လုံးတည်းပဲ30-50ရှိရလေ100ရန်လည်းရှိရလေဆိုတော့
အာဘတ်ဂျက်ကကိစ္စမရှိဘူးဆွေးနွေးလို့ရတယ်ဟုတ်ကဲ့ပါအဓိကတော့၄ယောက်အရေးကြီးဆုံးပဲထည့်ထားတဲ့ပစ္စည်းရတာဒါနောက်ပိုင်းပြန်ဖြည့်လို့ရတယ်ဟာအများကြီးရှိတယ်အဲကိုခရစ်စနိုလာဆွေးနွေးအေဂျေဘလော့ရှိပါတယ်အဲဘယ်လိုဆောက်ချင်ပါလဲမိသားစုဘယ်လိုအခြေအနေရှိရဲ့ဆွေးနွေးပြီးတော့အဲ့တဲ့ရဲ့ဘတ်ဂျက်ပုံမူတည်ပြီးတော့အကိုတို့စီစဉ်ပေးမှာဟုတ်လားဟုတ်ကဲ့ဟုတ်ဆိုတော့ okay အခုကျွန်တော်ဒီဆောက်တဲ့အင်းရဲ့ဒီပုံစံလေးလေကျွန်တော်ပြပြမယ်ကျွန်တော်ကဘာလဲဆိုတော့ PAE နဲ့အကြမ်းတွေကိုဆောက်လိုက်တယ် okay အကျိုးဆိုဒီအင်းအကုန်လုံးအပီးကိုမှဟို PAE နဲ့ဆောက်တယ်အဲ့ခါကျရင်လေဒီကျွန်တော်တို့ဘက်ကနေမှကိုက်ဤမှကိုက်ဤအဲ့လိုလုပ်တယ်ဟုတ်ကဲ့ခါကျရင်ပူသွားလို့ရှိခါကျရင်လိုရင်ရှိလိုရင်ကိုတချို့နေရာကျကျွန်တော်တို့ကကြာရင်ဘယ်လိုပြောမလဲဆိုတော့ငင်းနဲ့ short ထည့်ရပုံကဒီပုံစံဒီပုံစံပဲအဲ့ဒါကျွန်တော်တို့ကဒါဒီ client ဘက်ကိုလေဟိုကြည့်ပေးရဲ့အနေနဲ့ကျွန်တော်အကျန်းတွေကတော့ရှင်းရှင်းလေးပဲတွေ့ရတယ်ဒီနေ့ကျွန်တော်ဆောက်လိုက်ဟုတ်ကဲ့ပြီးတော့မှ decoration ဘက်မှာကျွန်တော်ဒီ design လေးအောင်ပေါ့ဘယ် material သုံးမလဲဘာဘယ်ဟာသုံးမလဲဆိုအသေးစိတ်ကျွန်တော်ကဒီတွက်ချက်ပြီးမှဆောက်လို့ဆိုတော့ client နဲ့ budget wise မဖြစ်ဘူးဟုတ်ကဲ့ပြီးတော့ client ကတုံးကြည့်နေပစ္စည်းကိုကျွန်တော်သုံးပြီးလေးရတယ်ခါလေးကျန်တချို့ဒီ plan တွေဆိုတာ client အောင်ဝယ်ပြီးရကျွန်တော်တို့မွေတော့ဟုတ်ကဲ့ဘယ်လို client ကလည်းသူရွေးချယ်ရောဝယ်လို့ရတယ်ဒီလိုတော့ client ရွေးချယ်ပြီးရရှိရဆိုရင် okay အဲ့အလေးကို client ကယူ list လုပ်ပြီးရကျွန်တော်တို့ဒါလေးထည့်ပေးပါအဲ့တော့ကျွန်တော်နေရာလေးချပြီးပါကျွန်တော်နေရာချပြီးအဲ့လိုမျိုးပေါ့ okay good so အားလုံးကျေးဇူးတင်ပါတယ်ကို Chris တွေလည်းကျေးဇူးတင်ပါတယ် okay အင်းဆောက်ချင်တယ်ဆိုရင်ကျွန်တော်ဆက်တယ်ပါကျွန်တော် Chris ကိုဆက်တယ်ပါမယ် so okay အဲကျွန်တော်ဒီ effect generation ရဲ့ page link ကိုလည်းကျွန်တော်အပေါ်မှာထည့်ထားပေးမယ် hotline လည်းထည့်ထားပေးပါမယ် so တော့နောက်နောက်လည်းကို Chris ရဲ့ပိုကောင်းတဲ့အဲ့ဒီလည်းကျွန်တော်ထိုးလို့ပို့အစီအစဉ်ရှိပါတယ်เนาะโอเคโอเคဆိုတော့အားလုံးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်နောက်တွေ့ကြပါမယ်အဲ့ဒီလည်း